ရန်ကုန်မြို့ရက်ကွက်ငယ်လေးတစ်ခုကအိမ်လေးမှာကလေးငယ်တွေရဲ့လွတ်လပ်တဲ့ရဲတံတွေကိုကြားနေရပါတယ်။ဒီနေရာကတော့နှွေးထွေးမှုတွေအပြင်းနဲ့မူချိုးချောင်းလေးပါ။အဲ့ဒီချောင်းလေးအသက်ဝင်ရှင်မောအောင်ဥဆောင်နေတဲ့သူကတော့မတန်ဆွမ်းလက်စပီယန်တစ်ယောက်ပါ။ဒီအိမ်လေးမှာတော့တနင်္လာနေ့ကနေတောက်ချာနေ့အထိကလေးတွေရဲ့ရဲတံတွေပြင်းတခြားမတူညီတဲ့ချစ်ချင်းမေတ္တာတွေနဲ့လည်းပြည့်နှက်နေပါတယ်။ပရမတော်ခင်နဲ့သူလည်းလာတယ်ကိုကိုကသူ့စားသွေးတာနဲ့ရမ်းချစ်တာ၁၀ရက်နေ၅လပဲကြာတော့သူကအပြေတော့မယ်သူ့ပြောတယ်နေငါချစ်တယ်ဆိုသူအဝပေးလိုက်တာပရမတော်ခင်နဲ့သူလည်းလာတယ်လာတယ်နောက်ပိုင်းလည်းကြာတယ်အဲ့လိုပဲတစ်ခါလာတာပဲလာတာဘယ်လိုပြောမလဲအခုဟာဖြစ်တော့၅လပိုင်းကျတော့၁၀ရက်နေ၅လပိုင်းကျတော့သူကအဖြစ်တော့မယ်အဖြစ်တော့တော့အဲအဲ့လိုဆိုတော့ကိုအဲ့လိုမျိုးနဲ့တခါမှမကြုံဘူးလေအဲ့လိုမျိုးနဲ့ဖြစ်နေမှလည်းမထင်တော့အဲအဲ့တဲ့နေရောရက်တရပြင်းမှပဲအဖြစ်ပြီးလားချစ်တော်တခုပဲတည်နေအေးသူမေးတယ်လေငေါ့ချေလာငေါ့အဖြေပေးမလားသူမေးတော့သူကရက်တရစောင်းလဲအေးစောင်းမယ်ရက်တရပြေးနေတော့အဖြေရတော့သူပြောတယ်နောက်ပိုင်းကျတော့အတူနေချင်တယ်လို့အဲသူကသူမိဘတွေပြောအောင်မယ်သူမိဘတွေပြောတော့သူမိဘတွေကလက်ခံတယ်အေးသူသမီးအဆင်ပြေရဲ့ပြီးဆိုတဲ့သဘောမျိုးသူကပြောတော့အဲ့ဒါကြောင့်အရာဆင်းလာပြီးသူနဲ့အတူတူနေတယ်ကိုယူဟာအဲဒီလိုအိမ်ပေါ်ကဆင်းလာပြီးရန်ကုန်မှာလာနေတဲ့အတွက်သူမိဘတွေရဲ့ဥပိ္ပခါပြူတာကိုအစာပိုင်းမှာခံခဲ့ရပါသေးတယ်။အရာဘာမှမပြောတော့ဘူး။ခေါ်လည်းမခေါ်ဘူး။နောက်မှသူတို့ဟာသူတို့လိုက်လာတယ်။အဲလိုက်လာပြီးတော့ဒီမှာလာတွေ့တဲ့ဒီမိသားစုရဲ့အခြေအနေပေါ့။သူတို့အခြေအနေကဘယ်လိုလဲ။အဲဟိုကဘယ်လိုနေထိုင်လဲစားတောက်လဲပေါ့။အဲ့လိုလာကြည့်တယ်။နောက်ပိုင်းကျတော့သူ့လည်းပဲချစ်တယ်သဘောကျတယ်။အဲအဲ့လိုသူသူသွားမနိုင်မှသူတို့တိသွားတော့သူ့ကိုဘယ်မှာတွေးချင်ရဆိုတာသူ့လာတွေးတယ်အေးအဲ့ဒီခဏခဏလာတဲ့ဒီအိမ်လည်းပဲသူတို့သူတို့နှစ်ယောက်ရဲ့ချစ်သူတတန်းကတော့အခုခေတ်တမီးကြီးစားတွေမှာတော့တိဆောက်ဖို့ခက်ခဲတဲ့၅နှစ်တာတတန်းကိုရောက်နေပါပြီအဲ့လိုဒီနေ့အောင်အတွက်လည်းမိဘတွေကကြည်ကြည်ဖြူဖြူနဲ့ခွင့်ပြုပေးခဲ့ပြီးစာနာနားလည်ပေးခဲ့ကြတာပါမာဒီသမီးတယောက်လည်းဆယ်ဒီသမီးတယောက်စိတ်ချမ်းသာရင်အားလုံးအဆင်ပြေတာပဲဒီသမီးတွေပဲလေဦးတို့ကလည်းဒီသမီးကရေးစီတော့မယ်သမီးစိတ်ချမ်းသာမယ်ဆိုအားလုံးပြီးလာပါပဲတယောက်လည်းရေဆက်ပါလို့ဖြစ်လာကြတဲ့ကိစ္စပဲလေတော့ဒါမှအဲထဲလာပြီဆိုတော့လည်းအဆင်ပြေအောင်နေကြထိုင်ကြအောင်ဟုတ်လားမအဘပြောစီရစီလို့လေဒါတိတ်ပြီးပြောစီရမှာဟုတ်လားမတယောက်နဲ့တယောက်အကြောင်းပါကြတာဟုတ်လားမတိတ်အကြောင်းပါလာတော့လည်းဖြစ်ဆုံးရတာပဲအော်အန်ဒီနေနေရတော့ဟိုတပီးလေးအတွက်အဆင်ပြေတာပေါ့နော်သူတို့နှစ်ယောက်ကတမီးကလည်းတယောက်တည်းဖြစ်နေတဲ့အတွက်အဖော်လေးဖြစ်တာပေါ့တယောက်နဲ့တယောက်ကြည့်မလားတယောက်နဲ့တယောက်ဖော်ဖြစ်ပြီးတော့သူတို့နှစ်ယောက်သက်သက်လုံးဒီလိုမျိုးနေလို့ရအောင်အန်ဒီကလည်းဟိုတမီးအတွက်အဆင်ပြေဖို့ဆိုရင်တော့ဟိုသူကလည်းတမီးကိုအရန်ချစ်တာပေါ့နော်တမီးလိုလေလေးမရှိအောင်လှုပ်ပေးတယ်ဒါတော့မှဖြစ်တဲ့အတွက်အရန်ဟိုသဘောလည်းကျတယ်သဘောတူတာပေါ့နော်သူတို့နှစ်ယောက်လုံးဟိုအန်ဒီကသဘောကျတာပေါ့အခုချိန်မှာတော့မကြိုးဖွင့်ပြီးတော့မိသားစုအတွက်ဝင်ဝင်ရှာနေတယ်လို့ကိုယူကလည်းချင်းနှောင်းနေရပြီးမိသားစုဝင်ဝင်တို့အောင်စူးစမ်းရှာဖွေနေကြပါတယ်။လိင်စိတ်ခံယူမှုကွဲပြားတာကိုလက်ခံပေးဖို့ခက်ခဲနေတဲ့မြန်မာနိုင်ငံမှာတော့သူတို့ဟာနှစ်ဖက်မိဘတွေနဲ့အေးချမ်းချမ်းမေတ္တာချုပ်ပြီးနေထိုင်နေကြပါတယ်။ဒီတော့သူတို့ရှင်ဟိုလူတွေကပြောကြတယ်၊ကဲ့ရဲ့ကြတယ်၊တယောက်နဲ့တယောက်မြင်လို့ရှင်နှက်ခေါင်းရှုံကြတယ်။အဲ့လိုမျိုးကြတော့အဲ့လိုမဟုတ်ဘဲနဲ့အခုကကိုတွေကိုခွင့်ပြုလာတယ်ဆိုတော့ပို့ပြီးကိုတွေအတွက်ဝမ်းသာစရာပေါ့။သူလူလို့မြင်လာတယ်သူလည်းသူ့ကံကြမ်းမှလည်းသူဖြစ်လာတာသူတို့လည်းသူတို့ကံကြမ်းမှလည်းသူတို့ဖြစ်လာတာဟုတ်တယ်မလားအဲ့လိုဖြစ်လာတဲ့အပေါ်ကိုအရင်တော့လည်းမျိုးမဟုတ်တော့ဘဲနဲ့အကုန်လုံးဓာတ်မှုခွင့်ရရင်တော့ပိုကောင်းတာပေါ့လေအကုန်လုံးလက်ခံပြီးရင်တော့ပိုပြီးတော့ပြောတာပေါ့